ပြီးအဲ့ဆိုလို့ရှိရင်ဒီအဆုံးထိရောက်ပြီဆိုလို့ရှိရင်ဒီနားကဆုံးတဲ့နေရာနဲ့ဒီခုနကစတဲ့နေရာနဲ့သွားပြီးတော့ရှက်ကိုဆက်မယ်လို့ဖြစ်ပြီနော်အဲ့ဒါပြီးလို့ရှိရင်နောက်တစ် round တက်ဖို့အတွက်ဖုံးမိနှစ်ခုထိုးပါမယ်တင်းနှစ်အဲ့ဒါပြီးလို့ဆိုလို့ရှိရင်ဒီအပေါက်ထဲမှာဘေးနားအပေါက်ထဲမှာတိုင်ရှည်တိုင်ထိုးမယ်ဒီ round မှာတော့အဲတပေါက်ကိုတတိုင်းစီပဲထိုးလိုက်မယ်နော်ဒီပေါက်မှာလဲတပောက်ကိုတတိုင်းဒီအပေါက်မှာလဲတပောက်ကိုတတိုင်းဒီမှာလဲတတိုင်းနောက်တပောက်မှာလဲတတိုင်းအဲ့လိုမျိုးဒီအဆုံးထိထိုးသွားမယ်နော်ဟဲ့အဲ့ဒါဆိုလို့ရှိရင်တတိယ round ရဲ့နောက်ဆုံးအပေါက်ကိုရောက်ပြီထိုးပြီပေါ့နော်နောက်ဆုံးပေါက်ရောက်လို့ဆိုလို့ရှိရင်ပထမဦးဆုံးအပေါက်နဲ့သွားပြီးတော့အဲရှက်ကိုဆက်အဲရှက်ကိုဆက်လိုက်မယ်ဆက်ပြီးတော့အဲနံပါတ်4 round ကိုထိုးဖို့အတွက်ဖုံးမီးနှစ်ခုတက်မယ်တင်းနှစ်အဲ့ဒါပြီးလို့ဆိုလို့ရှင်လဲသူလဲအဲ့တော့မဲ့ဒီဘေးနားအပေါက်မှာအဲတိုင်ရှည်တိုင်စီနဲ့တိုင်ရှည်တိုင်စီထိုးမယ်နော်သူကလဲဟို increase မဟုတ်ဘူးတိုင်ရှည်တိုင်စီပဲဒီအစကနေပြီးတော့အဆုံးအထိကိုထိုးလိုက်မယ်နော်အဲ့ဒါပြီးလို့ရှိရင်ဒါနောက်ဆုံးအပေါက်လေးပေါ့နော်ဒီနားမှာနောက်ဆုံးတိုင်လေးထိုးပြီးလို့ရှိရင်ဒီနားနဲ့တွားပြီးတော့ရှက်ကိုဆက်မယ်နော်ဆက်ပြီးလို့ဆိုရှင်အယောင်ချင်းမယ်ဒါနံပါတ်4 round ပြီးသွားလို့ဆိုလို့ရှိရင်အယောင်ချင်းမယ်အယောင်ချင်းဖို့အတွက်ဒီချီကိုဖြတ်ပစ်เสียရမလို့နော်အဲ့ကြတော့ဘလို့ချင်းလဲဆိုတော့ဒီနားလောက်ကိုကင်ပြီးတော့ဒီကဒီလိုမျိုးလေးယူလိုက်မယ်နော်ဒီချီကိုယူလိုက်တာနော်ဘေးနားချီဒီဖုံးမီးနှစ်ခုတက်မယ်တနဲ့တက်ပြီးလို့ဆိုလို့ရှိရင်ဒီအပေါက်ထဲမှာပဲเนาะဒီဆက်စားခြင်းအပေါက်ထဲမှာပဲအဲတိုင်ရှည်၃နိုင်ဆွဲမယ်တိုင်ရှည်၃နိုင်ထိုးမယ်တနဲ့တော့ဟောပြီးအဲ့ဒါပြီးလို့ဆိုလို့ရှိရင်ဒီဘေးနားအပေါက်ကိုမယူဒီတပောက်ကြောပေါ့เนาะဒီဘေးနားအပေါက်ကိုကြောပြီးတော့ဒီတပောက်ကြောမှာတိုင်တူစိုက်မယ်တိုင်တူလေးစိုက်မယ်เนาะအဲ့လိုလေးစိုက်မယ်ပြီးလို့ဆိုရှင်ရအပေါ်ကိုဖုံးမီးနှစ်ချက်တက်မယ်ပြီးလို့ရှင်အဲ့ဒီအဲတက်ထားတဲ့အပေါက်မှာပဲတိုင်ရှည်၃နိုင်စိုက်မယ်တဲ့နဲ့တော့အဲ့ဒါပြီးလို့ရှင်ဒီတက်ထားတဲ့အပေါက်ကိုအပေါက်နဲ့ဘေးနားအပေါက်ကိုမယူဒီတက်တရမြောက်ပေါ့ဗောနော်ဒီတစ်ပေါက်ကိုချပြီးတော့နောက်တစ်ပေါက်မှာတိုင်တူစိုက်မယ်တိုင်းတို့စိုက်ပြီးထုံးစံတိုင်းအပေါ်ကိုဖုံးမီးနှစ်ခုတက်မယ်ပြီးရင်တက်ထားတဲ့အပေါက်ကပဲတိုင်ရှည်၃နိုင်ထိုးမယ်နဲ့တော့အဲ့ဒါပြီးရင်ဘေးနားအပေါက်ကိုမယူတတိယတစ်ပေါက်ကျော်မှာတိုင်းတို့တစ်ခါပြန်စိုက်မယ်ပြီးရင်ပေါ်ကိုဖုံးမီးနှစ်ခုတက်မယ်အဲ့ဖုံးမီးတက်ခဲ့တဲ့အပေါက်မှာပဲတိုင်ရှည်၃နိုင်ထိုးမယ်တိုင်ရှည်၃နိုင်တစ်ပေါက်ထဲမှာတိုင်ရှည်၃နိုင်ထိုးမှာနော်ပြီးရင်ဘေးနားအပေါက်ကိုကြောနောက်တစ်ပေါက်ကြောမှာဘေးနားအပေါက်ကိုမျိုးနောက်တစ်ပေါက်ကြောမှာတိုင်တို့စိုက်အဲ့လိုမျိုးပြီးရင်တိုင်ဖုံးမီးနှစ်ခုထိုးတိုင်ရှည်၃နိုင်ထိုးပြီးရင်ဟိုဘက်တစ်ပေါက်ကြောစိုက်ပြီးတော့ဒီအဆုံးထိထိုးသွားမယ်နော်